Hello, hello. สวัสดีครับทุกคน International Disruptor ออกเปลี่ยนเปลี่ยนแลกจูซูไลตาก็ดอเตบวยกวนของคู่นี้ไปยောက်ชื่อบาได้ဒါတော့ကျွန်တော်ကိုကိုနော်ဖိုင်တာအသက်မွေးထားတာကပ်ဘလူးပဲဖြစ်ပါတယ်နော်ဘာကြီးအောင်ပဲဖြစ်ပါတယ်နော်ကိုပဲရောက်မင်္ဂလာပါလို့ထိုင်မယ်ခဏထိုင်ပြီလို့ဗျာလို့ဆေးရပြီလေဝါတာပေါ့အာကြီးနေလို့ရတာညီဝါတော့လေညီကင်ထားလိုက်ကိုတောက်ဆင်လိုက်အဲ့ဒီမှာအစ်စ်တစ်ခုကြံရဒီကောင်ပဲကင်လိုက်မယ်ဟိုတောက်ဆင်လိုက်မယ်တောက်ဆင်လိုက်မယ်ရတထောင်ရတထောင်ယူမယ်နော်ဟုတ်တော့ဆိုးလာပါနော်ပါသားမလားပါသားပါသားလာပါတပ်ပါဘိုးဘွားလည်းမလွယ်လိုက်နဲ့တော့စိုးနေဟောဒီဟောဒီကမင်္ဂလာပါခုမှရောက်လာတယ်ဘောဒီအောက်တဲ့မိုးကလည်းကြက်တိတုံးနေချိန်ုံမှန်နေကဲဟုတ်ကဲ့အမတ်ကတော့လောက်ဝမ်းပါဗျာเนาะကျွန်တော်ကြီးရတာစင်ပြေကြတာမသိဘူးနည်းနည်းမှောင်နေတယ်လို့ပဲကျေးဇူးပါကောင်းကောင်းကောင်းပါတယ်ဗျာเนาะ5000 6000 5000ရှိပါတယ်ကျေးဇူးပါတက်ပါဟုတ်ပြီဟုတ်ပြီရပြီအောက်ထောင်ရပြီเนาะโอเคရပြီရတယ်ဟုတ်ကဲ့ဘောဒီယူဦးမလားဟိုမှာကိုကြွတ်တို့တော့ယူနေတယ်ထွက်တော့ဘူးเอาชีวิตละไปเอ้ยอีบาเจ๋งจ้องมิดตัวแกบีเนาะมาเต็นท่าดิก้องมาดิยาท่าดิเจ๋งจ้องนี่นี่เลยก้องเลยเปียเนาะเจ๋งจ้องกระดาอาแล้วตะแกปี้เลยเนาะก้องๆก็เจ๋งจ้อง2รอบลงมาแล้วตีจาแล้วခန်းချင်းစေချင်းတက်ချင်းနေနဲ့ပြည်နေခဲ့တယ်ဗျာနော်ဟုတ်ပြီဟုတ်ပြီတော့ရပြီနော်ကိုကျော်ဟုတ်ပြီဟုတ်ပြီအဲဒီကျော်တော်တော့ထားတော့ယူနေတယ်ဟောဒီအေးပါဟုတ်ကဲ့ဘောဒီတက်တူ2000ရပြီနော်2000ဒီကူလောဆယ်ပြီနော်အေးညီလေးကြီးကောင်းကောင်းဘက်ကနေ2000ရပြီနော်2000ကဲအမှတ်ကတော့1 all ဖြစ်သွားခဲ့ပြီเนาะကျွန်တော်ကြီးကတော့ကျန်ချောင်းဘက်ကကြီးတွေထက်တက်နေတယ်เนาะညာအမှတ် 1 all ပါညီဆောင်းအောင်မယ်ညီလောလောဆယ်တော့ကျန်ချောင်းဘက်ကြီးတွေတက်နေတယ်ကျန်ချောင်းကိမရှိတယ်အေးအဲ့ဒါဘောကဘောကဆလာကျလို့လားကိုကြီးမရတော့ဟုတ်မရတော့နော်ဒါဒီဘူးမင်းမင်းတော့လိတ်ပေါ့နော်ဟောပါအေးအိုက်ပါဟေးကျွန်တော်ကြာဟုတ်ကြာနောက်ကြာဟောင်းနေရကဲမှတ်2 1ပါဗျာเนาะကျွန်တော်ဘယ်လိုရှိလဲကိုဘကေ2 1လောလောဆယ်ခုမှရောက်တယ်ညီရေဟောင်းနေရဟောင်းနေရဟေးဘုံကဘာလို့မှောင်လင်းကတင်ထားပြီးပါဘတ်တရကောင်းကောင်း
စာဖြစ်တယ်เนาะအလုံးလုံးပြီဗျာเนาะတောင်းပါဘောင်းလေးပဲရှိတယ်ကောင်းကောင်းပဲစားမှာပေါ့ဟုတ်ကဲ့ပါအလုံးဟုတ်ကောဒီအတန်ဖိုင်တိုင်းပဲရှိမယ်เนาะဘောဒီเนาะเอออยู่โกล่ะยาดะหลอกแท้ไปอ่ะมะล่ะบะโลลงไปอ่ะมะตะคาเน5000เยတော့ไม่ยาวอยู่ก็5000ก็5000ก็5000ฮะ4800พี่ก็5000ก็5000ไอ้จิมเนี่ยก็5000ป่าวเลยญีเคมา31มาก็ซ้ําเองอ่ะก็บล็อกก่อนแล้วเสร็จซ้ําเองผู้ซ่าไลค์เยอะพี่อ่ะก็เสร็จแล้วเหรอเออตะบอกคนละคนเนี่ยๆหม่มกว่าเนี่ยว่าล้วนตีแล้วတော့ไม่ได้บ้าๆๆมาเดี๋ยวออกไลค์ก่อนซ้อจะเต็มก็เสร็จแล้วตะบอกนี่ดีเลยน้องๆมาฮัลโหลอาซีฮัลโหลยาอาซีกองๆ18,000ป่ะฮะยาได้1ปูเพิ่นมา18,000ดิ1ปูบาบามาจั่นจ้องนี่ทีอ่ะเน้ดาหมดอยู่เด้ดิกวนนี่กูจั่วโดนอกไล่อยู่โอเคโอเคอาซีโอเคโอเคนะมินูต้องมา68เอ้ยไอ้บ้าโนเซ่ต้องมามาไหนโดนไปโดนชาเลยโดนเลยอ่ะกองๆสู่ไม่อยากเลยหูญีเปลี่ยนจ้องกองมาเลยเนาะโอเคไปแล้วโอ้บ้าไม่รู้อาจารย์ไม่รู้ภายในกูเอ้ยไอ้บ้าอยู่ด้วยโอ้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 ยแกมาโพตู้บาเนาะกองๆส่วนใหญ่ไม่อ่ะเตยุญีเลยเนี่ยเตชาบล่ะบ่ทุบลงล่ะเนี่ยเตชาบล่ะเตบาดิโคบาแกมาก็တော့ดูโพบาเนี่ยเนาะบามาสู่ပြောလို့ရတယ်ဗျปูซาဘက်ကလွင့်ပြီပါဟုတ်ကဲ့ပါ။အဲ့ဒါဆိုတော့ရတယ်။ဒီတော့ကြာဟိုကြာသေးတစ်ခက်လား။တော့ဆိုး။အားကောင်းနေဗျာ။ဟိုပါဘလို့လေးရှိတယ်။ကဲမှတ်3 4ဖြစ်သွားခဲ့ပြီနော်ကျွန်တော်။ဟဲ့ဗျာဗာကမင်း။ရရရရကျန်ကြပေး။ဟုတ်ပါဗျာ။ကျေးရ။ဓာတ်ဒီလောက်ကြည့်မယ်ယူလား။ဟုတ်ဆိုး။ဆက်ပြီးတော့ဆရာဘုရား။ဘုရားဆက်ကြည့်လား။ဟုတ် level 5 ရှိတယ်။ level မရွေးဘူး။ဆက်ရှင်းပေးသေးလားမေးလိုက်ဒီ။ဆက်ရှင်းပေးလား။ဟုတ်ဟုတ်ဆက်ရှင်းပေးသေးလား။ဘောဒီရရင်ထပ်ယူထားပြအောင်ပါလားအရင်ကတော့ဟိုမှာအမှတ်ကတော့တပီးဖို့ဖြစ်သွားတယ်ကဲစားပေးဝါးဝါးတယ်ဟုတ်ပါဘူးဟဲ့ပါအကောင်နေနေမှောင်နေတယ်မှတ်ဟိုကိုကြားပါလေကဲအမှတ်ဖိုးဩပါရန်ဝေးနေတယ်ဟုတ်လားဟုတ်ပါပြီ။ဟိုပါ။အဲဒီပါ။ဟိုရတာကြီးပဲ။ဟယ်လို။ပါကြီးကွာ။အဲ့ညီ။ညာမြာလာမေးတိုင်းလွှဲလိုက်လေညီလွှဲလိုက်ရင်တော့ရမယ်။ဟုတ်ပါ။ဒီတိုင်းရောအမှတ်ကြည့်ပြီးပြန်ပြောပေးမယ်။ရောက်တာနဲ့ပတ်တာရောက်တာ။အလင်းဓာတ်တွေရှိနေသေးတယ်ခဏ။ဒီတိုင်းလွှဲပါမယ်။ဒါကလည်းဘာကိမှမကြောက်ဘူး။ဆက်ပြတော့မောင်းပြီးကြီးလာတော့ဒီဘက်ကျတော့တော့ဆောင်းရှေ့အောင်ငါရဲ့။ဟုတ်။ဒီအမှတ်တို့ယူပေးရမှာလား။ဟုတ်ပါတယ်။ဟုတ်ပါ။
江江，八点多给你，刚刚别米别米别呢，喂多给吧的，刚刚哎，那亲爱的喂多给了，批的多，忙的路的，刚刚把个多路没吧 ，OK 吧，罗金诺，完了，加油吧，米，加油，哎，本来嘛不留皮了没，装，用啊，一码也没有。买烟呢？不会讲人少见疲劳，不会讲为啥？哎，六的一个，五的六的带你了，那就那好吧，锻炼背包没，当当的带六背包没了，啊，一年呢？嘿嘿，哎，忙碌忙碌的嘛，不然在底下好吧，锻炼背包去了，好不的，明个啦吧，的嘛，见娘了不的呢？啊，不露保底，阿姨你过来。这个就是尿来的，尿呢，露西度，西度，没打个浪。刚刚刚了也带卖，出不了卖也出来的。刚那边，刚刚。这刚刚把酒店送你来的。好个保底，我们都买不特别没的。哇，江江，我们内内的。我们派铺吧。哎，看哪里弄你的？没堵吗？我们派铺吧。OK 吧，妈咪，好歹你不要脸那边，我把猫来着。刚刚马点多阿比，哦那边，库马 OK 手机的 ，OK 吧。Hello 你。快进你的缸嘛嘞，我们敲门里面了。没有你，敲门里面敲啊。刚刚敲门。什么牌嘛？我八个月不是几啊？这里的建江八个月。建江没？刚刚米边米边，公里那边喏。刚那边。这边我比古巴近，记住吧，你那路也，我这老瓜里面没听到的，喏。我亚的乌鲁木齐呢？江嘛。iPhone 啊，湖北那要都要我们地了，没推 iPhone 啊，不作业。刚刚刚了，没得买单。没挂多少笔钱的嘛？伊，没米哇哦，哎呀，没不也有来吧？哎，过夜就那路的，新闻嘛，记得留的。哎呀，没不也的吧的呀？得要我们得不，明明不也老不得的。给刚刚设备吧，设备铺边喏，几的了？累死的吧，累吧。刚刚出来的，江江，别那谁，伢那电脑比，啊，刚嘛的，伢那喏，扒拉来清，来不了。都是恁那娃别的吧，有的。铺设备嘛。我今天是敲不入门的，乱来的。哎，都老来没了，你嘞？给嘛个铺设备嘛喏？嘛搞到铺设备嘛呗。干嘛？干嘛？铺设备嘛。没挂完嘞，不是，没那摆呢，没标牌呢。没铺设备嘛的。哎，啥意思？没设备。看哪里呢？你没挂完了，对啦。啥意思？没注意到，我刚才以为没。干嘛设备铺吧？干。罗马人家就罗马计较，我爱谁你反对。我呢，李代完了。哎，李代不是好的，李阿妈胡阿李阿代，对啦。我理带不光的，对你吧？我刚刚可能嘛，镇江里嘛吧。一股里嘛来有理的，哎。我说你。这个买这伢店里比较火，老太太。那铺设备嘛，设备铺吧。哦。镇江，马店哪个比？好的。哦那边，喏。镇江。是桥不如门路的，那哦，从根本表昂路啊，马的好的。各种根的，各老的呀，各种根我们表昂们那就是。什么根呀？什么根表的？盐南的嘛。什么根了？盐南的，嘛不正里那里。那么铺设备嘛，别个木桌边呢，就那路嘛，哇，几个路嘛，路没别吧，就那路没吧，路对面哪里？铺设备嘛，就那路路没别吧。太阳出来吧，这边。地里来保守的带过，玻璃的要地里的要。
บอดีด้วยปะแซงยาไปปวยปะแซงยาไปปวยดิมันลาวเยชุ้มไปปวยดิซวยซวยดอซูนี่ดอรู้ยาบอดีรู้ซวยอ่ะบอดีคนน่ะเดี๋ยวจะไปแล้วโอเคจนเราเล่นไปจะไปแล้วอีดูပြောတာပြီးသားတယ်အေးဟဲ့တာပြီးပါတယ်ပြီးသားပါတယ်အဲ့ဒါကြောင့်ဟင်းပြောတော့တိုင်းပါဘာသာပြောလာတော့လည်းနေလေကိုချိုကြီးဒိုင်လုံးနေပါလားဟုတ်ပါတယ်ကိုချိုကြီးဒိုင်လုံးနေကိုချိုကြီးအယောင်ထွက်နေတော့ကကြီးပွဲကဖြစ်မှဖြစ်မသိဘူးเนาะသူတော့ပဲမရှိဘူးလားသူတော့ပဲရှိပါတယ်เนาะဒီပွဲပြန်သူတော့ပဲဆက်ပွဲရှိပါတယ်ဘောဘောစားပြီးလေငါကလေးဖိကစင်မှာယွာနေပြီသူတက်တာလို့လေဖိကစင်မှာပဲယွာနေเนาะအဲ့ဒီမှာပဲခဏမိုးကိုချုပ်ထားလိုက်ပါအောင်เนาะညောဒီပွဲပြန်လာပါနဲ့ဟာပေးစုံမန်လေးရှာပြီးတာပဲဘောဘောစားကိုတရားသွားပြီအမဆက်ကိုဆက်ပြင်ပါဗျာဘောဘောကနောက်ပိုင်းကိုမင်းသားတွေအိုင်ဖုန်းမခတ်တော့ဘူးဘောဘောကိုစော်ရေးအိုင်ဖုန်းကလုံးလုံးလုံးမရဘူးလုံးလုံးမခတ်တော့တာပါเนาะကျွန်တော်လုံးဝလုံးဝမခတ်တော့တာပါကျွန်တော်အမှန်ကတော့ပို့ဆိုင်ပြန်ပါဗျာဘူးချက်ကတော့ဟုတ်ကဲ့ပါကြိုက်တယ်ကောင်းကောင်းလေးကောင်းကောင်းဘယ်နဲ့ဖမ်းနေညာနဲ့ပြင်ရထားသေးတယ်ထောက်ပြစ်ထားပြီကြံချောင်းမနေထားပြီဝေးသွားခဲ့တယ်ဗျာတော့ကျွန်တော်တို့ကဲကောင်းကောင်းကတော့ကတော့ဝေးရတာဟုတ်ပါတယ်ကိုကိုခွင်းမှာတော့ဘာလဲကတော့ဝေးရတော့မင်္ဂလာပါကိုကိုကြီးရောမင်္ဂလာဆိုတော့မလွတ်ရဲဘူးဘယ်ခွင်းလဲတာဘေးစီဝင်တော့ကျော်ကိုလုံးခွင်းမှာပါတော့အမှားတော့ဆက်ပင်းဖို့ပါကဲဆက်ပန်းဖို့ပါကဲမင်္ဂလာဆက်ပင်းဖို့ပါမိုးကကပ်ဘလူးပွဲခတ်တော့မယ်ဆိုရင်ရွာမှာပါတဲ့ဟုတ်တယ်လို့ညီမလေးကဲကြံချောင်းကောင်းကောင်းဖေးနဲ့မိသွားပြန်ပြီကောင်းကောင်းပဲကြံချောင်းပြန်မိတာနဲ့ခေါင်းနဲ့နှောက်ကိုထောက်ပြစ်တဲ့ကောင်းကောင်းရာသေးတယ်โอ้ก้าวมาเลยเปียเนาะจรเราโหมาท่าก็ไม่เข้าว่ะก็เราก็โพสเซฟขึ้นมาเว้ยเนาะตะเกงก้าวมาป่วยโอเคหมากก็โพสเซฟขึ้นมาหมากก็โพสเซฟอ่ะครับป่วยดิโหเราจรเราชี้เนี่ยไม่อยากเซ่เลยสุดแล้วอนีดาสกีดิตะเช็ดจี้ป่ะเนาะจรตะเกงก้าวมาก้าวมาแล้วไอ้บ้าก้าวๆป่ะป่วยอ่ะเราเนาะหมากก็โพสเซฟขึ้นมาเปียโอเคไหลตาจ้องตาโดดเลยลาหนีไปเปียဆိုင်ရပိုင်ရနဲ့ချုပ်ခိုင်းလိုက်တယ်ဟုတ်ကဲ့ပါလို့ချစ်ကိုကြီးအမဘူးစောပြင်မှာကြံကြောင်းဆိုင်ရပိုင်ရချုပ်ခိုင်းလိုက်ပါကပလူပွဲမိုးမရွာရင်တော့ဖြစ်မှာပွဲတွေအများကြီးပြန်တော့တည်ထားတယ်မှာကြံကြောင်းပုတ်တယ်ဟောင်းပါတယ်ကောင်းကောင်းမိပါဘူးကဲဒီနေ့ပွဲတော့ဒါတော့ပထမဆုံးဒီကောင်းတို့ကတော့ကျွတ်ရွာနေတာကိုတွေ့ရတယ်ဗျာနော်ဒီကောင်းတော့ဘီလူပဲရှိတာမေမေနော်ဆောင်းကြော်ရပါဘီလူကကိုလိုက်ပါဘယ်လိုလဲလိုက်ပါဘာကောင်းလဲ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 ကြံချောင်းပုတ်ထားတယ်ကောင်းကောင်း10ချောက်3နီးရှိပါတယ်မှတ်ဖိုးဆဲပေးပါကဲမှတ်ဖိုးဆဲပေးပါဗျာနော်အေးစင်းကြီးလေးအေးစင်းစိတ်ကိုအေးစင်းပါကဲကောင်းကောင်း10ချောက်3နီးရှိပါတယ်ဟောတယ်ညီလေးအမှတ်กว่าပါတယ်ไอ้ปลาอ๋องเหรอล่ะกูกูนี่น้าก็มานี่โชว์ล่ะเด้กองๆนี่ตาทิ้งหน้าเลยขอว้าแกบีปုတ်เด้วาเนี่ยปုတ်เนี่ยไฟดูตัวล่ะဖြစ်တယ်တော့5 7มา5 7มาဗျာเออ5 7เนาะเข้าชูပြီးอยู่เมอောက်ก็อ๋อဟုတ်เก๋ပါสกายสกายကိုပဲไฮไลท์ပါเนาะแกรู้ป่วยดิเออเราတို့อยู่จีนเนี่ยหนีโกดิไฮไลท์ไฮลงนี่ละกองๆ7 7กูจริงๆเนาะแกกันแล้วတော်တော်လေးညက်တာတော့ညက်ပါမယ်ညက်မယ်တော့မှန်ကတော့5 7ပါဘုရားနည်းနည်းအေးနေလို့ပဲဩဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့16ပေးသေးလားတဲ့ကိုဘူကြီးအေးပေးတယ်တလီရမယ်ကိုကြီးဟုတ်ကိုကြီးထဲပဲကျွန်တော်မှတ်လိုက်ရမယ်ကိုတို့16တလီရပြီးတော့ဘုံတော့ဟောကိုကြီးကြံချောင်းဘက်ကနေပြီးတော့အောက်ကြီး16 1000ရပြီเนาะ
ကျပစီကျပစီအောက်ကကိုရေကောင်းကောင်းဘက်ကနေပြော 16ရှိသေးတာကိုရှိသေးတယ်အရသေးတယ်ကိုမင်းဟုတ်ကဲ့ကိုမင်းအမှကြံချောင်းဘက်ကနေပြီးတော့16အောက်ကြီးတထောင်ရပြီနော်ဟေးဟိုအမလုံးလိုက်ဒီမှာလဲပြီးတယ်နော်ရတယ်ရပြီဟုတ်ကိုကြီးကြံချောင်းပဲကောင်းကောင်းဘက်ကနေ16အောက်ကြီးထပ်တူတထောင်ရပြီနော်ဟုတ်ကဲ့ဟုတ်ကဲ့ရမယ်ခဏလေးနော် တော့ဒီလေးထက်အသုံးလေးလောက်လိုက်ကွာအဲ့ဒီရမယ်ငယ်ဟုတ်ကိုကြီးမရှိသေးဘူး16ချောင်းတော့မှာအာကြီးနေမှန်တယ်ဖိုက်ဆာပဲဖိုက်ကကြီးရူးမယ်ဆိုပတ်စံလွှဲလိုက်နော်ရာသေးတယ်16တွေဒီလေးဘက်ကစလစ်ပို့ပြီးတာနဲ့အမှတ်ကြည့်ပြီးပြန်ပြီးတော့ပြောပြပါဆိုတော့ငယ်ကြီးချမ်းချောင်းကဲကျွန်တော်သုံးဆက်ကဲတူပဲဝမ်းဝမ်းမာတော့ရေရှည်ကြည့်ရမယ်နော်ကဲ16တွေ16ကျန်နေရလားလို့တရားဘူးကဲကျ
ซ่าล่ะวะมะกะတော့စစ်ဆဲပေးမှာဟုတ်လားကိုကြီးဟုတ်တယ်ညီလေးဟုတ်တယ်မန်နေမะกะတော့စစ်ဆဲပေးဆိုတဲ့အနေထားကိုရောက်စစ်ဆဲပေးဆိုတဲ့အနေထားကိုရောက်ရှိသွားခဲ့ပြီဗျာเนาะကျွန်တော်တို့သွားလိုက်ပြန်เนาะဟယ်လိုညီ10ရှိဖြစ်သွားပြီညီ10ရှိဖြစ်သွားပါပြီတဲ့အောက်ကလာดูมาก็ซิเซเว่นครับซิเซเว่นဆိုတဲ့နေသားကိုရောင်းစီးလို့နေပါပြီ။ကဲမက်ကတော့ซิเซเว่นကကိုကောင်အားပေးနေတဲ့နိုင်ပါတယ်။အဲဆက်လိုက်ပြီဆက်လိုက်ပြီ။ကိုဘန်နာဘာပို့လာမယ်။เนาะဒီနေရာနေပြီးတော့ကစားသမားတွေကိုသားချင်းဝင်းပိုင်ရှင်တွေကိုသားစမွန်သားတွေကိုသားကျေးဇူးများရှိတယ်ပါလေเนาะကျွန်တော်ကတော့ဘိုးကြီးပါလို့เนาะအားလုံးကူးစားပါလို့။ကဲဒီတန်းရတာမျိုးမဟုတ်ဘူးเนาะရပြီဆိုရင်じゃအကောကဟိုပုံလေးနဲ့အတီးပြုတ်ပေးမယ်။ကောင်းတယ်ဗျာကောင်းကောင်းဟုတ်ကဲ့ကိုသစ္စာကြီးမင်္ဂလာပါအသီးယုံလားအသေးကွဲချင်းယောဂါတွေပျောက်ကင်းပါသေးတယ်ဘယ်သူကတော့မင်းတို့ရတယ်လို့လားမကိုပိုထွန်းလားဟုတ်ညာတကယ်နောက်တစ်ရောင်ဝင်မှာလားဘောင်း3ညီပေါ့ဒီလမ်းနားလို့တတိယအောင်မင်းယူညီမပြောတော့ဒီလေးမင်္ဂလာပါကဲကျောင်းသားတော့ရောက်လာရင်နော်ဆက်ပွဲဖြစ်မှာလေအဲ့ညီဖေကယူဖို့လေကွာအမကဆေးပင်စစ်ပါအမကတော့ဆေးပင်စစ်ပါဗျာယူမယ်ယူမယ်ညီလေးကတတိယပြီနော်ใช่อยู่มาแล้วจี้อ่ะกูอ่ะดีมา18ဖြစ်ว่ะแม่มีโอเคอ่ะคุณอ่ะเป็ดพี่เนี่ยกูอ่ะ10เจ้าเนี่ยบ้างเนาะเออไอ้บ้าเนี่ยบ้างมาเนาะกูจะลาแล้วบ้างเลยโอเคกองๆโกลงนี่ชุดเนี่ยโทรได้จำจองยาบีย่าบีตะลียาบีเราพั่วเลยกองมาเถอะเปียจำจอง17มาอะมา17มาลูก17มาကိုယ်ဆိုင်ကြော်ကြီးပဲရှိတာဟုတ်ပါတယ်ညီလေးကြော်ကြီးပဲရှိပါတယ်ကြော်ကြီးနဲ့ကိုနဲ့โอเคညီအာကပလူးနဲ့ချုပ်လေးနဲ့ပါเนาะပိုင်ငါးပြန်ကြောင်းဘက်ကနေပြီးတော့18နဲ့အောက်ကြီး1000ရပြီเนาะမင်္ဂလာပါညီလေးဘပေါ်ဝင်မင်္ဂလာပါဗျာကဲတိတော့ညီကောင်မလို့လေเนาะကျွန်တော်ကတော့60ပေးပါဗျာမက်လေးတွေကြော်ပါကျွန်တော်နားလည်းခွလို့ပေးပါလားเนาะဘပေါ်ကြီးအမရင်ရင်ကြီးအတိုင်းပဲတလိထက်ထဲလိုက်ပြီเนาะဒီဘောင်းသုံးလေးဆက်ကြောင်းမင်းကိုကကျန်တဲ့ဟာမပြောတော့နေလေကိုက10ကြောင်းနဲ့ဘောင်းသုံးလေးကောင်းကောင်းဘက်ကတူဟုတ်ပါဟောကျန်ကြောင်းဘက်ကတူအောက်ကြီးမြေကြီးလာရပြီညာကွာမင်းအောင်သာမန်ကျင်းတော့တည်းမိမကတော့စစ်ဆဲပေးပါဗျာကြံကြောင်းကရှင်းပြီးတော့ယူသားတယ်ကျေးဇူးပါเนาะမစစ်ဆဲပေးပါကဲကောင်းကောင်းစားပေးပါကြံကြောင်းစားပေးပါမစစ်ဆဲပေးပါโอเคညီလေးကလည်းရပြီတော့အမေကိုကိုချမအတလီလက်လီတော့โอเคကိုညွေးညီလေး300လို့ပဲเนาะကောင်းကောင်းပါနေ18အပေါ်ကြီး1000ရပြီเนาะကိုညီလေး300လို့ပဲเนาะအဲ့တော့ငွေလို့ပြည့်ခဲ့တိုင်းလာမှာတော့ကောတာသားတာအမားညာသူရှုံးမှာရင်ကောင်းကပွင့်ယူနေတယ်ဟုတ်တယ်လားမှားခဲ့ပါလေအဲ့ညီလေးရေကြံကြောင်းမကနေ18အောက်ကြီး1000ရပြီเนาะ1000 18ကောင်းကောင်းမက18ပေါင်နေပါလေပြည့်စီအောင်ရဲ့နောက်ကျတော့ကိုလုံးကွင်းမှာပါเนาะကဲ
Facebook ကကြီးကြီးစု160အားလုံးမင်္ဂလာပါနော်မင်္ဂလာရှိတော်နေလေးပါမင်္ဂလာပါညီလေးပူတိုင်မင်္ဂလာပါညီလေးမောင်တော်ကြီးမင်္ဂလာပါဘုရားကြီးဘဝကြီးမင်္ဂလာပါညီလေးရောက်ရှိနေပါပြီနော်ဒီကကတော့67ဆိုတော့ဒီကဘဝလို့နေပါဗျာနော်အဲ့ဒါ67မှာဘဝကျန်လွင့်သွားတော့မဟုတ်ရမလွယ်ဘူးဟုတ်လားပါစာအောက်ခံကိုတို့ပန်လင်ကနေလာတာကိုတို့ပါအများကြီးရှိပါတော့နော်ကျွန်တော်တို့တို့လိုက်လို့လည်းရှိအသေးလေးကပေးခဲ့ပါခြံချောင်းရည်တဲ့ fighting မှာအေးလို့နေတယ်လေကိုတို့ကနားလာများနေပြီမင်္ဂလာပါအားလုံးပဲမင်္ဂလာပါမင်္ဂလာရှိတော်မူပါဗျာအမှတ်ကတော့ဇလုံးပြောပါကိုကြီးအမှတ်ကတော့67ပါဗျာမင်းတို့ကိုပြောသလိုပဲကြီးတွေဒီလိုမျိုးကစားနေတာဖြစ်တဲ့အတွက်ဟုတ်ကဲ့ဟုတ်အဲ့ဒါကျွန်တော်ဘာနာမပို့လိုက်မလားဆွဲတယ်ကောင်းပါတယ်ကောင်းပါတယ်ကောင်းပါတယ်ကို energy ကိုအားပြည့်ပြီးယူအားယူဆွန့်နေတာပါအဲ့ fight တွေကလှုပ်ရတာ fight တွေလွယ်လွယ်ကူကူတွန်းစောတွန်းစောဆောက်လို့မရဘူးလေနော်အဲ့အတွက်နားလည်ပေးပါညီလေးနော်ကိုတို့လည်းအချိန်ကုန်ကန်ပြီးတော့ဒီတိုင်းပဲမင်းတို့လွင့်ပြီးနေတော့အဲအဲ့လိုညီလေးအဆင်ပြေမှရှိပါတော့ညီလေးနော်ဟောအေးမရရင်တော့လည်းအဆင်မပြေဘူးညီလေးနော်ဒီဘက်ပြီးတော့တူတာဝင်ပါနောက်မှဒီတိုင်းတိုင်းအားပေးလိုက်ပါညီလေးနော်ဒါတန်းနိုင်စုလို့နဲ့တူတူပဲရှိပါတယ်အဖိုက်နိုင်ပါနော်ကောင်းကောင်းကြမ်းကြောင်းဘယ်လေးနဲ့ထိန်းရလဲညီ16ကတော့မရှိတော့ဘူးနော်18ပဲရှိတော့ပါနော်ကြိုးပြောနေတာသိလားကြမ်းကြောင်းကတော့ခင်ဗျားမြင်ရတယ်ဗျာပြက်ခံပြီးကြည့်နေတဲ့ကြံကြောင်းကို TV ထဲမှာကတော့67ပါဗျာကြံကြောင်းတော့နော်မညီမွေးတော့ကျွန်တော်လိုက်ထဲမှာလာကြည့်ပါလို့နော်ကျန်ကြောင်းကျွန်တော်ဒီနေ့ကျေးဇူးအများကြီးတင်ပါတယ်ဟုတ်တယ်မမကြီးဟုတ်တယ်လွှဲလိုက်ပါနော်လွှဲပြီးတာနဲ့ဒီမှာတကယ်လို့ယူမလို့ရှိရတယ်တန်းထည့်ပေးမယ်နော်တဲလိုက်ပြေးလိုက်ဆဲလို့လို့ရပါဗျာဟာပြီချောက်ကိုနှစ်ဖက်ယူဆာပြီချင်းမြအမှတ်ကတော့67ပါနော်အမှတ်ကညီလေးရေ67ကောင်းကောင်း18ပေါက်နေတယ်ဒီနေ့တော့ကြားတဲ့အတိုင်းပဲလေနော်အခုလို့လေအဲ့လိုကြီးကြီးခေါ်တယ်သူတို့မှဟိုကြီးကစားအမှတ်ကတော့67ပါလားလို့လိုင်းပေါ်ကြီးကြီးတွေရှိတယ်ဘာလို့ဒါကလည်းကစားနေပါဘောင်းကောင်းကြီးသားဖြစ်လို့ပါနော်ဆွဲပြီမိပါဗျာကောင်းကောင်းတော့ဖနက်ချွတ်လိုက်ပြီနော်ဆာပင်ချင်းက76ပါကောင်းကောင်းတော့ဖနက်ချွတ်တယ်အိမ်ကိုဘုကင်သုတဘသူနဲ့ဖြစ်တာလဲဆိုတော့တန်းထိုက်ဆိုးလို့နဲ့ဖြစ်ထားတယ်နဲ့တူတယ်နော်ညီလေးတို့အားပေးနေပါတယ်ဟုတ်ကဲ့ကျေးဇူးပါလေးပိုင်းကပိုင်း56ပါနော်ကဲကောင်းကောင်းစားပစ်ပါကောင်းကောင်းဆန်းထားတယ်နော်ဒါဆန်းလို့ဆန်းလို့မတော်ရင်တော့နော်ဒါကတော့ဟိုနေရာကြီးသွားရောက်သွားနိုင်တယ်နော်ဟိုကခေါ်လာဆန်းလာလေကြည့်ဆန်းကောင်းဖနိုင်ဒါဝိုက်ကောင်းမူလာကောင်းကောင်းဘက်ရှိတယ်ကိုပကင်ရေးတဲ့ကျေးဇူးပါညီလေးကဲကောင်းကောင်းဘက်က10ရှိရှိကောင်းကောင်း10ရှိနေရှိနေပါလေတဲ့အမဆောက်နေတာလည်းကြီးရေအကိုရေးဒါဟိုအုံးရဲ့ PC နောက်ကျော်တော့ဟိုဗလဲကိုလုံးကွင်းမှာပါနော်ကိုလုံးကွင်းမှာပါဗျာဟုတ်ကဲ့ကော်ချမ်းဒီကီဝီကော်ချမ်းလောက်ရပါတယ်အမတ်ကိုအမတ်ကကောင်းကောင်းက9မတ်ဒါကျန်ချောင်းကတော့6ပါပါနော်အားလုံးမင်္ဂလာပါဗျာကောင်းကောင်းစားပြီပါမင်္ဂလာရှိတော်နေတော့ဗျာအမတ်ကတော့မမကြီးတော့လေဒီမှာမရှိသေးလို့အားကောင်းကောင်းစာပင်ထိုးရတယ်ကျန်ကြောင်းဒီကနေ့ထိနေကျောင်းလိုက်ပုတ်တယ်ကောင်းပါလေကျန်ကြောင်းတော့တိုင်းဆော်နေတာကကစားသလိုနော်ကစားတာတော်သလိုနော်ချင်းဆော်နေနေမှာလည်းတကယ်တော်တဲ့ကစားကဲစစ်ဆေးပေးမှာဗျာနော်မမဘကင်ကောင်းလက်ခံပေးအောင်နဲ့โอเคညီကြီးကိုကြည့်လိုက်မယ်နော်ကောင်းကောင်းဆယ်ရှိသေးကြီးကောင်းကောင်းဒုံဒုံနဲ့ဟုတ်ကဲ့ပါအမကတော့စစ်ဆေးပေးမှာဗျာတောင်းဝေးပါကိုရဲ့သူ့ရဲ့တငယ်ချင်းမှာโอเคဟိုကဗလဲကျွန်တော်ရဲ့ဒီတော်မင်းကြီးဒီလိုင်းလွင်ထားတဲ့အကောက်ကိုမအပ်နဲ့နော်ညီလေးကိုပကင်ဒုံဒုံဒုံနဲ့ဟုတ်ကဲ့လေကြီးစောက်ကြည့်ရမယ်နော်ဘာလို့ဆိုတော့လိုင်းလွင်နဲ့ပြေမှာကိုမစင်ချာမတုံးလို့ပါညီလေးရေနော်အဲ့ဒါကြောင့်စကိုင်းစကိုင်းဝယ်လာအပ်ပေးပါနော်အမကတော့စစ်ဆေးပေးမှာအမစစ်ဆေးပေးမှာပေါ့ဆိုပေမဲ့လေကစားသမားတယောက်ကိုပြန်အောင်ထုံးလဲဆိုတဲ့အားလေးကသူကပွဲရေးရှိကိုပို့ပြီးတော့ဖက်ကြီးတွေပွဲရှိလားဗျာရှိပါတယ်နော်ပွဲကတော့တစ်ချက်စောင့်ကြည့်ရမယ်ဗျာဖြစ်မဖြစ်ကတော့မိုးရည်ဒီကြောင့်မလို့ပြန်လာတော့ကောင်းတဲ့တယ်ဆွဲတယ်ဟာကောင်းပါလေကောင်းကောင်း7 6ပါအမက7 6ပါကစားသမားတွေကတော့အောက်ချီအကုန်ကောင်းတယ်နော်အမှုမေးကဲကောင်းကောင်းပါ7 6ဒီပြပါလေကောင်းကောင်းစကီကောင်းနေတယ်ကပလူတော့အဲ့ဒါတော့မသိဘူးတော့ဖုတ်ထားတယ်နော်နှစ်တက်ဟုတ်ကဲ့ပါကောင်းကောင်း18ပေးနေပါတယ်ဗျာနော်ဘယ်ကောင်းလဲဆိုကျွန်တော်စကိုင်းကောက်ပါပြပေးမယ်နော်စော့ကြည့်မှာပေါ့ကွနော်အခုကဘုံကလည်းရွာချင်းတို့လို့မရွာချင်းတို့နော်မမဆောင်းလို့လုပ်နေတယ်နော်ကျောင်းဒီမှာဒီအကောက်လေးကိုအပ်လိုက်နော်စကိုင်းဒီအကောက်ကိုအပ်လိုက်ပါနော်အဲ့မှာ4.8k ပါနော်ကျွန်တော်တို့အဲ့မှာလူနေတော့မတွေ့ရတဲ့ရှင်းနေလောက်ကြာပြီဟုတ်ကဲ့ပါနော် TikTok Messenger ချက်ပေါက်မှာချခဲ့ပါနော်ဒါအခု TikTok မှာလာချိတဲ့ညီကိုတွေလည်းနော်အခုနားလည်ပေးပါတော့နော်မြန်မာလေးတွေရောကိုတွေရောနော်ကောင်းကောင်းစာပေထုတ်ရဟုတ်တယ်စာပေရှာထိုးနိုင်တဲ့လူရောက်ပါဗျာကြံကြောင်းပဲဟုတ်တယ်ကောင်းဘယ်နဲ့လဲဆိုမိတယ်နော်ดูตัดชิ้นบัดอุดาไปมากะก็67มาเปียอะมากะก็67สกายสกายดีกอกบาเปียนะโอเคกูติสาเจซุบาดีกะดีอารมณ์ว่าเจซุติมาเปียอะมากะก็67เอาเจตลีอยู่มั้ยกูไปไลน์นักคู่เล่นเนี่ยล่ะโอเคนี่เนาะกูติดต่อมาเอาเจตลีอยู่มั้ยสรุปห่อกูนี่กู383เจเนาะอะไรเนี่ยมากะก็67มาติดต่อมาเล่นด้วยติดต่อก็เลยเปียวไปได้เนาะเออน้าแล้วไปบาอําเภอตากันโน18เจียนเนี่ยล่ะคนน่ะเนาะอ่าอยู่6 6เนี่ย
ကျန်ကြောင်းစားပြပါကျန်ကြောင်းထိုးလာတယ်ကောင်းကောင်းကိုအာကောင်းပါတယ်ဗျာကောင်းကောင်းတော့တက်ချင်းတော့ကဲမင်္ဂလာဆဲပြီးစပါတနေ့ဝင်ကျန်ကြောင်းဘယ်လိုင်းမထုံးဘူးတဲ့ဘယ်လိုင်းကလည်းအသိမပေါ့ဘူးဗျာနော်ဘယ်လိုခေါ်လဲဆိုတော့အဲ့ဘွဲကတော့ကျွန်တော်ဒါကျွန်တော်အမည်ရောက်ပြရရင်တော့ကုဒါလုံးနေတယ်လို့ကျွန်တော်မြင်ပြီးပါတယ်ကဲကောင်းကောင်းတော့အကြီးထွက်နေပါတယ်18ပါလို့ကောင်းကောင်း18ရဲ့18ကြောင်းနေပါတယ်လို့ကောင်းကောင်းမကကြီးရထွက်နေပါတယ်အဲ့လိုလဲဆိုတော့တရက်ကျူးနဲ့ဒီနေ့မှာ7နဲ့ရောက်လို့စပီးရငယ်ကောင်းမကတော့7စစ်ပါဗျာကျွန်တော်အနိုင်ပဲကြည့်တာနဲ့ညီသွားပြီးတော့တရက်ကျူးလည်းသွားတက်လို့မရဘူးတရက်ကျူးလည်းအနိုင်ပဲသားခွန်တယ်ဟယ်လိုညီခွန်တဲ့ဖိုင်တာတယောက်ပါဘုရကသူတော့စားပြီးနေချုံလေးစားပြီးမှာကျတော့ဟွာခြေစမ်းမောင်ကြီးဘူးလားဆိုတော့ပေါ့မယ်ခြေစမ်းမောင်အသေးလေးနဲ့တရက်ကျူးမှာလည်းစားပြီးရှိတယ်ဘုရကျွန်တော်ညီပြောရင်တော့ဒီဘွဲကို18ဘူးတာတယ်ဒီမူတိုင်းတော့တစ်ဆင့်ပေးလာ။တရားမှာဆို30လောက်နေတယ်လို့ကျွန်တော်ပြီးပြီ။ကျွန်တော်နေမှာနော်ကျွန်တော်30ပေးလိုက်ပြီနော်။မှတ်ကတော့7စစ်ပါဗျာ7စစ်ပါ။နောက်ပိုင်းတစ်ဆင့်ပေးလာ30ပေးတယ်ပြောတဲ့ပွဲတွေကမှန်တယ်လို့ကျွန်တော်နေမှာ။ဟုတ်လား။လူတွေပေးလာ။ဒါကျွန်တော်ညီသူကြတော့သူကကြိုက်တယ်ကိုကြီးကျွန်တော်ကစားနေတာစကားပေါ့နော်။ကျွန်တော်နေရနည်းနည်းနေ။ချစ်သားမကြီးเซ่ชิชิเดียวมาล่ะครับกองมาครับ3ลีมัดไล่เลยอลีเด้เว้ย7สิบบาทครับ7สิบบาทลูก3ลีมัดไล่3ลีอลีเด้เว้ยดีล่ะเอ้เมจีล่ะมาสิဒီမှာယူမဲ့တွေရှိတယ်7สิบบาทဗျာနေရလဲနေဒီမိုးတွေလာနေပါတယ်ခဏလေးတော့ကိုတို့ရေမေးနေတယ်အဲ့ညီလေးခဏလေးတော့18ကမေးနေတော့မို့လို့ဟုတ်ကဲ့အခုရွှေမိုးညိုတို့ဒီကျွန်တော်ကောက်ကိုလက်မထောင်လိုက်ပါเนาะလက်မတည်ဘူးเนาะကျွန်တော်ကတော့ပြီးတာอยู่แม่ญีโกเลยเนาะเจอกูด่าเนี่ยญีดิบาเนี่ยดีแล้วซ่อล่ะหมดดูเว้ยเราอ่ะเมย์เราประมาณนั้นไม่ตื่นได้เลยครับเนี่ยได้ได้เราอ่ะดีมากูอ่ะไปมั้ยสุบีไปมั้ยหลูอ่ะไม่ชี้เตียวเพิ่นน่ะเสียชีออกก็อยู่ได้หลูดิเมียโหดิกะจิวะกะดาเมนูณีเตียนม่วนนี่ฮะกะดาติมาป่ะตลีล่ะเอ๊ะๆยีไล่เลยอ่ะสุเลยได้กองๆกองๆโกติงโกขึ้นมาได้เจ๋งจ้องเสียวาบีအေ hey, းညီလေးပြန်ကြောင်းဘက်ကနေ18မင်္ဂလာပါတောင်းပန်သားလေးမင်္ဂလာပါဗျာတောင်းရပြီနော်တက်ဆိုင်ပြန်ကြောင်းဘက်ကနေဟုတ်ကဲ့ပါဗျာတော်ကြီးမဟုတ်ပါဘူးဗျာဒီမှာကြိုးစားတော့မှပဲ18အောက်ကြီးသမားတွေမရသေးပါဘူးဗျာနော်ကျွန်တော်အောက်ထိုင်နဲ့အောက်ထိုင်အမတ်အောက်ထိုင်ကဥက level ဖြစ်ပါပါကြီးတို့ကဲအမတ်ကတော့ကျွန်တော်တို့7 off တော့ကဲ7 off ပါတို့မင်းအောင်လာရင်မင်းအောင်လာမလာဘူးလားလို့မင်းအောင်လာဘာကြီးကလက်ပယ်သွားနေပါပြီအမှတ်လက်ပယ်ပါအမှတ်တူပါ7 off ပါတမ်တနစ်ကောကျထောက်ခတ်အမှတ်တူ7 off ပါဆရာတို့ပြန်ချင်းဝဲထောက်တယ်ဆွဲစားလိုက်တော့ဆရာတို့ပြန်ချင်းဝဲထောက်ထားလိုက်ကဘယ်လိုလဲ။ဒီကနေ့ဘူမားနဲ့ရမယ်။ဘူလုံးနဲ့တော့တဝင်တွေ့လိုက်ပါ။လိုက်ရင်။အော်အေးလေဝဲတက်တော့မှာ။ညီလေးလေဝဲတင်ထားတယ်လေ။အဖေကွင်းလေကွာ။ကွင်းမစိုးပြောမှာတဲ့လား။တိတာဝေးရလေဝဲကမာကြံညီတို့ကြာဆာတို့လမ်းမှာ။အမတ်တူ7 off ပါအဲ့လိုအမတ်တူ7 off ပါ။ကဲကျွန်တော်တို့အမတ်ကတော့အမတ်တူ7 off ကြီးတယ်လေ။ကဲအမတ်တွေဒီပဲတက်နေကြတယ်။ဟိုတောက်စားမဲ့ပွဲပါ။အေးလို့ဒီတလေးလမ်းစားလာမှာ။ဒီတလေးဆွေးလဲရတော့မလားလို့ဒီတလေး။ကျွန်တော်ကဆွေးလဲရမလား။โอเคโอเคဦးသားပါလို့ခွခိုင်းလို့လောနည်းနည်းပါရတယ်နော်မမေကဟိုတာဖာနေအောင်ရောက်ကြတယ်ကြောက်ကြလိုက်တာတာဖာနေအောင်တကယ်တာလည်းဝါလာလာကြီးရတော့တရားလည်းဝါလာလာကြီးရတယ်သူသားရောဝါလာလာကြီးလာနေတယ်ကြီးရတော့တတဲပဲလို့ကြီးရတော့တတဲပဲလို့မရောက်နိုင်ရင်ငါဟိုအကောင့်ကိုဖုန်းသက်လာခဲ့လိုက်အမတ်သူ7 off ပါကဲကျောင်းထူလာတယ်ကောင်းကောင်းကောင်းပတ်ပြန်ရှိသားပြန်ပြီပုတ်တယ်ခွဲပုတ်တော့ကောင်းပါလေဗျာအမတ်တို့7 off ပါ7 off ပါကဲမ7 off ဗျာနော်ကျွန်တော်အရောဥစားရတဲ့အေးကြီးလက်ဆောင်တော့တောင်းတာမပြေးသေးဘူးဟုတ်တယ်လို့နော်ကျွန်တော်လည်းကောင်းကောင်းပါရှိသေးတယ်ပြမပဲပြင်နာနေတာတပွဲတည်းပါတော့ဘယ်ကွင်းလဲကိုဒါ busy on ရနောက်ကြွရတာကိုလုံးဝကွင်းပါပါနော်လေးကဘလို့လောင်းလို့ရလဲဆိုတော့မလေးရကြတော့ကျွန်တော်လည်းပြောလို့မတောက် KP တွေနဲ့တော့ရရင်ရမြန်မာပြည်ကတော့ KP နဲ့လောင်းကြတာပဲကျန်ကြောင်းမလေးဝင်နဲ့မလေးဝင်နဲ့လောင်းပြီးရတယ်ကိုပကင်းမှာမလေးဝေးခေလက်ထပ်နေတယ်ဟုတ်လားပြန်ကြောင်းတော့ဟုတ်လားလေးရကိုကြီးသလိုလေးပေါ်ပြန်ဝဲမှာတော့တကယ်ဆရာတစ်စုပါပဲနော်ဟုတ်ပါဘူးဦးစားဖုန်းနှလုံးနဲ့ဗားတွေလှုပ်ရှုပ်နေတာတော့မေးပေးပါဦးလေဦးစားတော့ဟုတ်တယ်လို့တစ်တော့ရောပါတယ်ကဲအေးဆေးပြီးမှာအမကတော့ကဲကျွန်တော်တို့ကဲကြီးတွေကတော့ကြံကြောင်းဘက်ကြီးတော့ပြန်တက်တော့မယ်အနေသားဗျာနော်ကြံကြောင်းဘက်က7ဖြစ်သွားတယ်ပြန်ပြီနော်အေးနေတယ်လေးရွှဲလိုက်တော့မယ်လို့ကြံကြောင်းဘက်ကနေနော်ပြန်တလေးပါပဲနော်
ဒီတတူကကိုတုံတဲ့နေရာထိုးတယ်ဒီညီတဲ့ခိုင်မှာထိုးတာပဲခံပြူမှာမိုးလုံးဝင်ရှိတယ်ညီလေးကိုတို့မြဲခတ်တယ်ဟုတ်ကဲ့ကိုကျော်ဝင်းဟုတ်ကဲ့ပါနော်ကဲနော်ဘောလုံးလေးငယ်နေတဲ့ပဲပွဲရတော့နော်တစ်ဖက်တောင်းထိုးတော့တစ်ဖက်ကကမ်းပြူမှာပဲနော်ကဲကဲအိတ်ဆေးပြီးမှာနော်အဆိုးရခံလာရတယ်။အေးညီလေးနော်အထိုးလက်ခံပါတယ်နော်။ပြေခွင့်လူရှင်တော်ကြီး။ဟိတ်ဆေးမင်းမင်းကတော့အိတ်ဆေးမင်းမနော်။ကျန်ကြောင်းကနေလဲတာလာရောရာဒီဦးတို့ကတော့သာသမားတွေကြိုက်ဖြစ်သွားကြတယ်နော်။နောက်တော့ပွဲကောင်းနေအများကြီးရှိအောင်မေးဗျာ။ကျန်ကြောင်းတို့ရတယ်။တို့ရတယ်။ကောင်းကောင်းပြီးသွားကြပြီ။ကျန်ကြောင်းจำจองครูย้ายบีก้าวมาเลยเปียไนท์เซเว่นมาไนท์เซเว่นဆိုတဲ့အနေထားကိုရောက်စီးလို့နေပါပြီဗျာจำจองไนท์เซเว่นมาမရောက်နိုင်ဘာလို့ချောက်ပြောနေတာဗျာဘယ်ကသူတာတို့ဘယ်မကနိုင်သေးပဲအောင်ရှိနေပြီလို့ကိုကြီးမြောင်းအေးမရဘူးယူလို့မရတော့ဘူးဟောကိုကြီးနောက်ပွဲသူတာတို့ပွဲရှိတယ်နော်ကိုကြီးသူတာရဲ့ချုပ်လေးရဲ့ဟွာတန်းနှိုက်ဆိုးရဲ့အသေးလေးရဲ့ကိုကြီးအဲ့မှာအဲ့ဒါကိုစာရေးပြီးတော့အဲ့မှာဘေးကြီးကစားလှုပ်ချင်လှုပ်လိုက်နော်အဲ့မှာနော်သူတာနဲ့ချုပ်လေးနဲ့ညီလေးပိုင်းမြင်ဘယ်လောက်လဲပိုင်း90မကတော့90ကိုကြီးနှစ်ယောက်တို့တစ်ပွဲတစ်ယောက်90နှစ်ပွဲဆုံးပါတယ်နော်နှစ်ယောက်ထိုးတစ်ပွဲနဲ့တစ်ယောက်ထိုးတစ်ပွဲပါအေးဟယ်လိုညီလေးအေးကျန်ကြောင်းစားပစ်ပါကျန်ကြောင်းစားပစ်ပါလို့မရှိတော့ဘူးညီကျန်ကြောင်းဘာကကြီးပြန်ကြောမရဘူးဒီမှာတော့18000ပေါင်တယ်ကဲကြီးရတော့ကြီးရတော့သူပြန်ကိုယ်ပြန်မှာပဲလို့ကြီးရတော့လေးလေးပေးခဲ့ပါနော်အားလုံးချစ်ပါတယ်နော်နင်းဒီပြန်လေးတွေရုပ်လေးတွေပေးခဲ့လို့ရပါတယ်နော်မှတ်ကတော့97ပါဟုတ်လားကဲ97ပါ97ပါကျန်ကြောင်းကကိုမကောင်းကောင်းခွန်းမှာကျန်ကြောင်းက97ပါဗျာကျန်ကြောင်းရင်မှာဦးကျော်ရေပြောလိုက်ပြီနော်မင်္ဂလာပါမြောင်းမင်္ဂလာရှိတော်နေကျန်ကြောင်း3လောက်အေးအေးကြီးလေးကျောင်းဒီဟန်ကိုသူ့ပင်ကျေးဇူးတင်စီပါဗျာအမကတော့97ပါကျန်ကြောင်းကိုမကောင်းကောင်းခွန်းမှာပါအမ97ပါဘယ်လိုထိုးလိုက်တာကျန်ကြောင်းလိုက်ထားတယ်ကျန်ကြောင်းရတယ်လိုက်ကြည့်တယ်ကောင်းကောင်းပြမိသွားပြမိရတယ်ကောင်းပါတယ်ကောင်းလေဗျာကောင်းကောင်းပါပါကဲအမကတော့7ချိန်ပါ79ပါ79နမအကွာဖြစ်နေနော်ကျန်ကြောင်းကအပေါ်ကြီးအတာကြီးကနေရာယူပါပါမင်္ဂလာပါဗျာ79ပါဗျာအရသမားတွေအကြိုက်ပါတယ်ဟုတ်တယ်ကောင်းကောင်းပဲအမက79ပါပေါက်နေတယ်ဟုတ်တယ်ဗျာနော်ဒီဘွေးရဲ့အရင်ဘက်ကဘယ်သူနိုင်လဲဗျာဘွေးပြက်သွားပြီပါဘွေးကြီးလေဘွေးတင်ထားတဲ့ queen ကအမကတော့နိုင် queen ပါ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 ဟုတ်ကဲ့ပါနော်ရတီလူလာတယ်နိုင်ကျင်ဘောင်းဘောင်းလေးဖြစ်နေပါတယ်အမကတော့97 9ပါဗျာပြည့်တဲ့တိုင်းပါပဲနော်ကဲအမကတော့97ပါနော်ကဲမိုးကတော့ချိန်တော်မိုးမရွာရွာတော်မိုးမချိန်ဆိုတဲ့အတိုင်းပဲနော်မိုးတွေချိန်နေပြီဆိုတော့ကျွန်တော်တို့သေးကြတယ်မိုးကတော့ရွာမှာမဟုတ်တော့ပါဘူးဗျာနော်အမကတော့79 9ပါဗျာကောင်းကောင်းသာသမားတွေလည်းကြိုက်တယ်လို့နော်ရွာသွားရတော့လည်းကဲတချို့လူတွေတော့ပါရဲ့ရွာသွားရတော့လည်းအမားနဲ့မကင်းဘူးပေါ့ငါကြီးမမားတော့ရှိနေမသေးတော့စေးသမားပေါ့သမားမှ79နိုင်ပါဗျာအမကတော့79နိုင်ပါဗျာသွားရောက်ကစားလို့ရတယ်နော်ကိုဘယ်ကိုမြောင်းလိုက်ကျွန်တော်ကမကစားပါဘူးကျောင်းမကမရဘူးနော်လိုင်းလွင့်အောင်ပါပဲနော်ကျန်ကြောင်းကျန်ကြောင်းမာတင်လာခဲ့ပြီမာတင်လာတယ်ကိုတင်ကိုပဲကောင်းကောင်းနော်ကျွန်တော်ကောင်းလိုက်တာဟမ်လမ်းကြောင်းသွားပြီးတော့ပိတ်ခဲ့တာတော့အမှန်ကအဆခတ်ရတာအမှန်နော်ခဏနဲ့ဆိုတော့ကောင်းကောင်းမုံမုံစေကြီးကတက်မလာခဲ့တာပါနော်ကျန်ကြောင်းဒီစေကိုတလီရှိတယ်ဒါပထမပွဲပါအရင်ပွဲမရှိသေးပါဘူးနော်ဆူလက်မှာတော့မိုးတွေအသေးရွာနေပြီ။ဟုတ်ကဲ့ပါ။မိုးအဲ့ဒီမိုးတွေဆူလက်မှာပဲခေါ်ထားလိုက်ပါနော်။ဗန်ကောက်ထဲကိုတော့မလွတ်လိုက်ပါနဲ့။ကောင်းတယ်။ကောင်းကောင်းလိုက်ထားပါတယ်တဲ့။ကြံကြောင်းပဲ။ကောင်းကောင်းပြန်ကြိုးစားသေးတယ်။ကြံကြောင်းလိုက်ထားရေးဆွေးပဲ။မာတင်သွားခဲ့ပြီ။ကောင်းကောင်းပြန်ပြီးပြန်ပြီး။အိုးအောက်ပိုင်းခိုင်ခံမှုတွေကွာလာဗျာနော်ကျွန်တော်အားလေးတွေ။ကျွန်မကတော့ let 7ဆိုတဲ့အနေထားကိုရောက်ရှိလို့နေပါဗျာ။ကြံကြောင်းတက်မတက်ပါလဲ။ခုနကတော့ကောင်းကောင်းဘက်က16တွေပါလေ။တက်မတက်ပါလဲ။ဟုတ်တယ်။တက်လို့တက်ဦးမလား။တက်ပါလေ။တက်ပါလေ။ကဲအမှတ် let 7ဖြစ်သွားပြီ။ခုနကတော့ကောင်းကောင်းဘက်က16တွေကြောတာပါလို့ကြီးတယ်။အခုကတော့ကြံကြောင်းဘက်ကအမှတ်ကပြန်ကြောရမယ့်အနေထားကိုရောက်ရှိလို့နေပါဗျာ။အေးညီလေးတို့အောက်ကအခုရှာတယ်မတွေ့ဘူးဖြစ်နေတယ်ညီလေး။အမှတ်ကတော့ let 7ပါဗျာ။ let 7ပါအမှတ် let 7။ ဟုတ်လက်ခံလိုက်ပါပြီလို့လက်ခံလိုက်ပါ။မင်္ဂလာပါညီလေးချမ်းကြီးမင်္ဂလာပါလို့လက်ခံပြီးပါပြီ။အော်မင်္ဂလာပါကိုဦးစောမိုးကြီးမင်္ဂလာပါဗျာကျန်ကြောင်း10ခုရှိတယ်ကဲကျန်ကြောင်းတော့10ခုလောက်ဖြစ်သွားတယ်ဘောကဘရောပါလားကျန်ကြောင်း10ခုနော်
ကဲကျန်ရောက်သွားပြီဆိုတော့ဆာမေးထိုးလာပြီကောင်းကောင်းအဝင်မဲ့ထည့်ထားခဲ့ပြီကျန်ကြောင်းခေါ်ချင်းခေါ်သွားခဲ့ပြီအိုးကဲကောင်းနဲ့တိုက်တဲ့နေရာမှာတော့ဝေးသွားခဲ့တာဖြစ်တဲ့သူက7တန်းမှာအမကတော့7လက်ပါဗျာ7တန်းမှာလို့မဲတာကြတော့ဘယ်လိုပြောရမလဲမပြတ်မစဲနဲ့စက်ပွဲတွေရှိလာတယ်ကိုပကင်းနဲ့ရှိတယ်ညီလေးရေဟိုမှာတူတာเนาะကျွန်တော်တို့တူတာရဲ့ချုပ်လေးရဲ့ဟိုဘက်ကတန်းထိုက်ဆိုးရဲ့အမကတော့7လက်ပါကျွန်တော်တို့အသေးလေးရေပါเนาะကောင်းကောင်းစာမင်းထိုးတာပြီတန်ကြောင်းပဲလေဟုတ်တယ်လို့ခွက်ခံကွင်းမှာလဲညာနဲ့တင်တယ်ပုတ်တယ်ကောင်းပါတယ်တန်ကြောင်းဆိုင်းပွားရပြီနော်ကိုကြီးကိုကြီးကြည့်နေတာပဲညာရောစီကွင်းလေးရတယ်ကိုကိုပဲနီးနီးပဲနော်တဝက်ပဲတင်ရလေးရတာတော့မှဒီကောင်းလေဟာတင်နှန်းပြီးဆုံးအောင်လာတန်ဒီထက်မကဘောအထုတ်ထိတ်ရောက်တာဗောဒီကောင်းလေအာဘယ်ဘယ်တော့တိတ်တောင်းမော်လာအေးဝရတောင်းလို့ပါတော့ရောက်တော့ဒီဝရတောင်းလို့လားတော့ဒေါနာတောင်းရင်တော့ဘုရားအခုမဟုတ်ဘောနဲ့မုံမြင်နေဆိုတော့ဗါလေဒေါနာတောင်းနေနေပါလေအရင်ဘိုးအောင်နာမည်နဲ့လိုက်ရတယ်သူကကြံကြောင်းဆိုတာတန်လေးဘောဝဲနေတော့ခုံးဘောအဲဒီဘိုင်းဘိုင်းဘောမရှိနော်ဟာကြွလိုက်ဟာချစ်ဖို့ရောင်းနေထွက်လာမှာရောင်းမရတော့ရတော့ထွက်တော့မယ်ဘောပထမကတော့7လက်ဆို7လက်ဆိုတဲ့အနေထားကိုရောင်းစီနေပါဗျာပထမကကြံကြောင်းဘက်ကကြီးကြီးထွက်ပါတယ်16လေးအော်ကောင်းကောင်းဘက်ကကြီးကြီးထွက်16လေးပါတယ်7ရိုးတော့မနိုင်ဘူးဟာတဲ့အဲ့လိုတော့လည်းမဟုတ်နေချင်းဝမ်းဝမ်းမှာညမင်္ဂလာပါညီလေးထိုင်ဆိုင်ထိုင်ရေမင်္ဂလာပါဝမ်းမှာအဲ့လိုမဟုတ်ပါဘူးနော်မင်္ဂလာပါကိုဦးစောမိုးရေမင်္ဂလာပါဗျာကြံကြောင်းစားပစ်ပါကြံကြောင်းစားပစ်ထိုးရတယ်ကောင်းကောင်းပဲဘယ်လေးနဲ့ထိုင်မတင်လာခဲ့ပြီဟုတ်တယ်ကောင်းပါတယ်ကောင်းကောင်းမှတ်တယ်ခစ်စမီတမ်းမှာမှတ်ကတော့ဘာမှတ်မှတ်ကတော့စားပစ်တမ်းမှာလို့ဝမ်းဝမ်းပွဲတွေဆိုတော့ဖူကန်ရေကိုလာလို့ရတာကိုစားပြောမယ်ဗျာနော်ဒါချင်ပါတယ်လို့နော်ဒါလည်းချင်ပါတယ်နောက်တစ်ပွဲရဲ့ဘယ်နေ့လေတဲ့တနင်္ဂနွေနေ့ပါစူပါဘီကွင်းမှာခဏမှဆက်မှတ်ပါဒီဘက်ပြီးနောက်ဒီအပတ်เนาะကျွန်တော်တို့လာမယ့်ဒီအပတ်တနင်္ဂနွေနေ့မှာစူပါမှာဆော့မှာပါနောက်တစ်ပွဲရဲ့เนาะဒါတော့နှစ်ပွဲဆော့မှာပါကဲကောင်းကောင်းစားပစ်ပါเนาะကျွန်တော်တို့ဟုတ်ကဲ့ကြံကြောင်းပဲကြံကြောင်းကောင်းကောင်းမိသွားဩဂျူးတွေမခံဘူးဖြစ်တယ်ဘုန်းရမယ်ရရစင်းနေလောက်ပြီအဲ့လိုပြီးတယ်7မှာမင်္ဂလာလက်7မှာအောက်ပိုင်းမင်္ဂလာမကွေးအောင်ရင်မင်္ဂလာပါဗျာမင်္ဂလာပါကိုစော်မိုးရေမင်္ဂလာပါဗျာဥစော်မိုးရေကက်ကြီးနဲ့ဝမ်းဝမ်းမခတ်ဘူးလားကက်ကြီးနဲ့တော့ဝမ်းဝမ်းမခတ်ပါဘူးမှတ်ကတော့လက်7မှာအားကြီးပါကဲမကတော့တန်း7မှာလေးကျန်ကြောင်းစားပစ်ဗျာကျောင်းစားပစ်ထူရတယ်ကောင်းကောင်းဘယ်လေးညာလေးနဲ့ပဲမတင်လာခဲ့ပြီမတင်လာပြုတ်တယ်မမိပါဘူးပါတယ်7တန်းပါမ7တန်းပါကျောင်းကပူပြီးလိုက်အားကောင်းတယ်ဟုတ်တယ်ဗျအောက်ပိုင်းခိုင်ခန့်မှုတွေတွေပေါ့ကျောင်းတို့မှာကျတော့ဟို training အားလည်းတော်တော်လေးပြည့်နေတယ်နော်ကျွန်တော် training လည်းတော်တော်လေးမောင်းထားတာတွေ့ရတယ်ကောင်းကောင်းစာပင်ထိုးရတယ်ကြံကြောင်းကောင်းရဲ့ကြံကြောင်းလိုက်ထည့်ရဲ့ကောင်းကောင်းမိတော့မိတယ်မိုက်တော့မိရဲ့နော်စာပင်ချိန်မှာကြံကြောင်းတက်ချုံကောင်းကောင်း7တန်းမှာမိတော့မိတယ်မိုက်တယ်တွေဖြစ်သွားခဲ့တာပါနော်ဟေးအားကြီးပါဟေးကောင်းကြံကြောင်းစာပင်ပိုက်တိုးပါတယ်လက်ပါဟုတ်လားဒါတင်းကိုစုလိုက်တာအမကတော့7လက်ပါလို့7တန်းပါအဲ့လောက်ဒီလိုချင်ကြံကြောင်းမင်းကိုစားစရိုက်တာဝင်ယူပိုင်းလို့ဒါပြောတာအဲ့ဒါကျွန်တော်သလုံးပိုက်တိုးပါတယ်ပါအမကတော့8တန်းပါအေးချမ်းပါအမကတော့ကြံကြောင်းပိုက်တစ်လုံးတိုးသွားခဲ့တာဖြစ်တော့ကြံကြောင်းကကစားအမကတော့8တန်းပါဗျာအမကတော့8တန်းပါထားกว่าช่วยละชมเสร็จแล้วมีกระดาษด้วยแกโคจิเลยขึ้นไล่ไปเราไอ้นี่พี่เนาะอ่ะกูจะมาเอ้ยโอเควะยี่อ่ะเดี๋ยวน้องก็ผ่านบางเนี่ยด้วยเองเนี่ยกันกองยังไหนไปบ่เนาะโอเคป่ะนี่โหไมเคิลโอเคป่ะไล่อากองสู่แล้วจันจองก็ตองจาบ้านตอกดาราเว้ยอายเนี่ยโอเคมันก็8แดนมาเนาะโอเคกองๆซะไปเปียเนาะကောင်းကောင်းထူလာတယ်ကြံကြောင်းယူလာတယ်ကြံကြောင်းကျွဲပြီကောင်းကောင်းမိလာတယ်ပြပြန်ပြီကြံယူလာတယ်လာခဲ့ပြီကောင်းကောင်းကောင်းနေပြကောင်းကောင်းဆယ်ကြီးလူတမရသွားခဲ့တဲ့အတွက်ကဲ9တန်းဆိုတဲ့မှတ်ကိုတော့ရောက်ရှိလာခဲ့ပြီ9တန်းဆိုတဲ့အနေထားကိုရောက်ရှိလို့လာပါဘယ်ကတကယ်ကိုကြီးလို့ကောင်းလာခဲ့ပါပြီ
มากระโดดไนท์ตั้มมาอะไรส่วนใหญ่ของเขาซาบิทูราเปลี่ยนทูราเลยจังเจ้าเป็นเนี่ยพันเนี่ยยานะถังเนี่ยปุ๊บเลยโอ้โหเนี่ยพี่เนาะเก่งมากระโดดไนท์มาพี่เนาะมากระโดดไนท์มาพี่แกตุ๊ดเปลี่ยนกูตุ๊ดเปลี่ยนไม่ได้เก่งจีกองเนี่ยพวยมาเดี๋ยวพวยเราว้าวพวยเราเนาะเพี้ยเดียดนาเนาะเก่งแล้วก็ เส้นไหนมาเดี๋ยวมาเรื่องอะไรโอเคป่ะไม่ได้ไม่ได้เนาะเจอไรแบบนี้เพี้ยเอาไหมเพี้ยเอาไหมสุดาผมว่าบางครั้งเส้นมากกูมาบ้างจังจังเส้นมากกองกองกูมาบ้างจังจังซาบิจังจังซาบิวิ่งตัวไปวิ่งตัวเกล้าพี่เด็ดด้วยไหนจะมาบางครั้งไหนจะมาที่ว่าลงกงมีเกล้าที่เว็บบี้เนาะจันโอรุตุต้าเอ๋ป่วยจี้อะไรแบบนี้เนาะตุต้าโชว์ลีเนี่ยตอนไหนโซเนี่ยตีลีแกจังจังเสียกูชื่อยูเมโน ของของดูได้เลยจังจังเป็นนักเทนเนี่ยยานักเท่าเลยตู้เลยกองมาเลยกองเนี่ยพี่เจียนจ้าเกตันนายมาเนาะบ้ากันหรอเซกุนเซกุนเจียนจ้าเซกุนเป็นตลิชิเลยมากันหรอลันนายมาสังกามาเกย์มากองกองยานักเทนเนี่ยยานักเว้ยจังจ้าโอ้มีดอมมีดอะไรแบบนี้ มาไหนจ้ามามาไหนจ้ามาเจ้าเนี่ยไปไปดูเรื่องอะไรอยู่บ้างไอ้จูน้าเก่งไหนจ้ามากระโดดไหนจ้ามาบางคนทราบไหมบ้างบางคนทูร่าเนี่ยยานอะไรเนี่ยจะยาวยาวยาวท่าดีเลยพี่น้องเชียร์เราขอตัวแกพี่ ของในเว็บได้เด้กองกองน้องข้ามมาในบ้านเนี่ยรวยโชว์ตัวเกล้าพี่เด็ดว่าเจ้าสาวพี่ยังยาเลยพี่น้องโอเคมันก็ต้องเจ้านายมามาเจ้านายมาเจ้านายมาพี่น้องจู่ๆจะเจ้าจะได้มาทุกอย่างจู่ๆเต็มที่ไปเลยพี่มันก็ต้องเจ้านายมาเสร็จมากูมาบ้างโอ้มาเลยสาวน้องวุ้ยเลยมาต้องเสร็จมากูมาบ้าง เก่งแต่ไหนมาเนาะจำจ้องทุเรศกองกองเว้ยมาดีลากันบีกองไหนพี่เนาะกองเว้ยเต็มชื่นเลยกองมาเลยพี่มันก็ร้องไหนจังมาโอ้มาเสร็จมาแล้วเก่งมากร้องไหนจังแต่ไหนมาร้องเดี๋ยวดูเนาะเดี๋ยวเนี่ยเดี๋ยวมาอู้ส่องนี่ยันนี่ท่าดิพี่ ตู้ด่าโชว์เลยเนาะตอนนี้โซเน่จีโนโรอดีลีรูปวิชิบาลเลยเนาะตู้ด่าเนี่ยโชว์เลยเนี่ยแต่ตอนนี้โซเน่ลาบุรีอดีลีรูปเนี่ยฝ่ายไหนอาเป็นเสือโอเป็นมวยตู้ด่าวิชิบาลเนาะสองนิ้วอาเป็นจับบาลเนาะโอ้ที่เดียวที่เดียวเลยจีโนโรนี่เนี่ยเจ็ดตุ้งยัยมาเลยจีโนโรเนี่ยเจ็ดตุ้งยัยมาเลยจีโนโรนี่เนี่ยเจ็ดตุ้งยัยมาเลยจีโนโรนี่เนี่ยเจ็ดตุ้งยัยมาเลยจีโนโรนี่เนี่ยเจ็ดตุ้งยัยมาเลยจีโนโ
မှာအချင်းနေတဲ့ဖွဲ့စည်းပုံလိုနေပြီဟုတ်တယ်လို့ဖွဲ့စည်းပုံလိုနေပြီလို့ပြောမယ်နဲ့တန်ချောင်းနဲ့ကောင်းကောင်းနဲ့လက်ကလက်ကနဲ့ပဲတွားနေပါတယ်နေရာပမာလဲတဲ့နေရာဒါဘေးစီအောင်ရဲ့နောက်မှာကတော့လက်နိုင်ပါအချင်းခွင်းမှာပါကဲအမှတ်ကတော့တန်းနိုင်ပါနော်မင်္ဂလာမြောက်မင်္ဂလာစီရောနေလေးပါဗျာကဲတောင်းသားပွဲရောမဖြစ်ဘူးလားတောင်းသားပွဲရတစ်ချက်စောင်းကြည့်ရမယ်ဗျာနော်ဆက်ပွဲဖြစ်မလားမသိဘူးဒီနေ့ကလူကတော်တော်စုံနေတယ်တော့လေဘယ်ကြီးမခတ်ဘူးလားတဲ့ကျွန်တော်တေဝဲရှိပါတယ်နော်ကျွန်တော်တို့နေနော်ဖြစ်ပါတယ်ဘူးလားလေဘောပဲမာလာတဲ့သားလေးကောင်းနေဗျာကောင်းကောင်းနော်နိုင်တယ်မှာအမကတော့နိုင်တယ်မှာကိုမင်းလည်းမရဘူးဆက်ပြေးခေါ်တာမဟုတ်ဘူးဒီတေးလေးတွေကိုချစ်ပါရဲ့နော်ကျွန်တော်ဒီလိုက်ကျွန်တော် Facebook ဒီခုပေးလေးတွေနော် line ချက်အသေးလေးတွေပေးခဲ့ပါလားမကတော့နိုင်တယ်မှာကောင်းကောင်းထူလာတယ်ဘယ်ကြညာလို့ပဲခင်ဝေးသွားခဲ့နေပြန်နော်ဟုတ်ပွဲလာဟုတ်ကဲ့ကျွန်တော်ပွဲရှိပါတယ်နော်တေးပွဲပါကပလူးတို့နဲ့နော်ကေတန်နိုင်ပါနော်ကောင်းကောင်းစားပြေးဝေးသွားခဲ့တာဖြစ်တဲ့အတွက်မကတော့ထန်းနိုင်ပါကဘေး
တယ်ကျွန်တော်ခါပြန်ထိုးရတယ်ကောင်းကောင်းဘယ်လေးနဲ့အိုဟိုဆက်မကူမမတော့ငြိမ်နေပါတယ်ဥမာမတက်ပါအောင်ဘူးမဆက်မပါကဲမှန်ကတော့9 10 10 9နဲ့ပဲကျွန်တော်တို့နော်အမကတော့လည်နေခဲ့တယ်ဗျာနော်ဟယ်လိုအမကတော့9ကနိုင်ချမ်းပါမယ်နော်အမကဘုမစမမှာညိနေပါတယ်ကဲဒီကလုံးခေါင်းပေါင်းစာပြီးထိုးမယ်ကျောင်းရောကျောင်းသားဟိုးပတ်မှာပါနော်ဟုတ်လားကျွန်တော်နည်းနည်းလမ်းထိုးရခဲ့ပြီကျန်ကြဟိုဘက်ကွင်းကျန်မှာနော်မာတင်လာခဲ့ပြီပုတ်တယ်ကဲပိုက်တိုးသွားခဲ့တာဖြစ်တဲ့အတွက်တန်အောဆိုတဲ့မှာကတော့ကောင်းကောင်းရရှိသွားခဲ့တာဖြစ်တယ်ဗျာနော်အတန်းလေးကဲကောင်းကောင်းဘက်ကလေဘယ်တွေပြန်တက်လာခဲ့ပြီဗျာနော်မတူလောက်ပါကဲမတွေ့လာကြတော့မတွေ့ကျင်တော့ဘူးဟာအတော်ဆိုးနေပြီကဲကောင်းကောင်းဘက်လေဘယ်တွေပြန်တက်ပြီဗျာဘယ်ဘက်ကကြီးတွေရှိကြလဲနော်ကဲတတော်ညီမတို့လည်းပဲပါတော့ဟိုမှာချုပ်ကြီးကတော့ပြောင်းနေတယ်တို့ဒိုင်လုံရင်းတော့ကျွန်တော်လမ်းပြောင်းတယ်ဆက်ပြောရမယ်လက်អော်ပါပဲတဲ့ကောင်းကောင်းမှလူကြီးလားအေးဟိုဘကြီးကကြားမဝယ်မရှိဘူးလားကြားမဝယ်ရှိပါတယ်နော်ကြံကြောင်းကောင်းကောင်းစာပေတလုံးထပ်ပေါက်တယ်အမ1လက်ပါညီလေပယ်တွေရှိသေးတယ်ယူဦးမလားလေပယ်တမ်းပါကဲကောင်းကောင်းမှကြီးတွေပြန်တက်ပြန်ပြီဗျာနော်ကျွန်တော်တို့ခုရတဲ့ယူမယ်ဆိုတော့ခုလိုတမတ်กว่าလောက်มาပဲယူမရမယ်เนาะကောင်းကောင်းဘက်ကခုကြေးလေးတွေပြန်တက်လာပြန်ပြီเนาะအကုန်တန်းပြီးတော့အမပြောင်းရွှေ့သွားခဲ့တာဗျာဒါကတော့ရွှေ့ရမှာပဲเนาะတောင်းသမားတွေနေနေလဲကစားသမား2ယောက်ရဲ့ physical ဘိုင်းနေအောက်ဘိုင်းနေက2ယောက်လုံးကပြည့်နေတော့မင်္ဂလာပါကိုကြီးချစ်ကိုကြီးမင်္ဂလာပါဗျာယူမယ် okay ပါအဲဒါယူပါစတမဆက်မှာဟဲ့ညီလေး level ဟိုကြံချောင်းဘက်ကနေ4000ရပြီเนาะ4000ကောင်းကောင်းထိုးလာတယ်ကြံကြောင်းပဲယူလာတယ်တင်လာတယ်ဟုတ်ကဲ့ဘောဒီကောင်းကောင်းဘက်ကနေတစ်ထောင်ရပြီနော်တစ်ထောင်တန်း11ပဲဆယ်မှတ်ကတော့တစ်ထောင်ရတယ်ကဲကောင်းကောင်း18 5000ရှိပါတယ်နော်ဟာနေရဖာရေးရပြီဟုတ်ကဲ့ကိုကြီးကောင်းကောင်းဘက်နေတစ်ထောင်ရပြီနော်အာနေရပြီဘူးလာတော့လေရွာလို့နေပြီလို့လေညေညီလေးနှစ်လီကြီးလေးပါလေမရှိဘူးကောင်းပါလေကောင်းကောင်းကျေရှင်းအဲ့ဟယ်လိုညီလေးအော်နေအောင်နေအောင်ရတူနေတယ်ခဏလေးအာနေပြီဟေးဟယ်လိုဒီဘက်ပွဲညီတို့4000ကြီးရေးလိုက်လို့လေဟုတ်ကဲ့ပါချစ်ကိုရေးလာခဲ့မှာပါဘယ်လောက်ယူမအောင်ညီအဲ့ဆိုမှတ်ကတော့1လက်ပါ7ပဲပါ7မှ10မှပါကောင်းကောင်းထူလာတယ်ကြံကြောင်းညီက4000ရေးလိုက်လို့4000ရေးလိုက်လို့ကောင်းပါတယ်ကြံကြောင်းလဲအာနေရလည်းပူပြန်ပြီကွာလူလူလည်းမိုးလာဘောစီခဏလေးခဏလေးဆယ်မတ်ဆက်တက်မှာပါတက်ယူတာ1000မင်းလို့ပြောလို့အားကြောင့်နေရောတော့ဘောစီကဲကောင်းကောင်းတော့ဆယ်ကြီးရတော့ကောင်းကောင်းဘက်ကပါတက်နေပါတယ်ကြီးရတော့ဒီနေ့ခဏလေးရတယ်နော်မရသေးဘူးလေအောက်သွားလေပေါ်သွားလေအောက်သွားလေကြံကြောင်းကြံကြောင်းကောင်းကောင်းဒါလေးထိနေပုတ်ပြီကြံကြောင်းမမိပါဘူးဗျာ18ပါပဲကောင်းကောင်းဘက18ကြီးကြောင်းနေပါတယ်လို့ကောင်းကောင်းတကယ်ကိုနဲ့လီရှိတယ်ဟုတ်ပါဘူးဩအဲ့လိုပြောတာလားအဲ့တော့မယူသေးဘူးပေါ့နော်အဲ့လိုလား18000ဖြစ်သွားပါပြီလို့ဆက်တက်မဆက်မပါဘယ်လိုခံကြလဲဒါပါစတမဆက်မဲ့ပါတော့အေးဘလို့တလီယူဖို့မလားတလီပဲမလားအေးညီလေးကြံကြောင်းဘက်ကနေ1000ရပြီနော် 1000 အေးမရသေးဘူးငါညီကောင်းကောင်းဘက်ကဆိုရင်ဟာနေရပူလာပြီဟေးကြက်တော့ရဆက်ပြီလို့ကိုကြီးထီးလေးပါလေမရှိကြဘူးလားကဲကြံကြောင်းကောင်းကောင်းကောင်းပါလေဟာနေရပူတော့လေပူကြက်လို့ကောင်းပဲပဲနေရလေကြည့်ပါအေးအသားကြီးကမဲပါလေဆိုတော့မှနေရခံစားနိုင်ဦးရောက်နေပူတယ်မင်းတို့ဘယ်လိုရှင်းမတန်းပူတယ်လေကိုကြီးလည်းမသေးလိုက်ပဲရှင်းလို့မရဘူးလေช่วยရမှာပဲမရဘူးတန်းရပါတန်းရပါ
နေဘူးတော့လည်းမခံရနဲ့ဟမ်နေရာမရောက်ဘူးဟာတော်တော်ဘူးတယ်ဒီမှာကုန်းဆက်တွေပါဘူးငကိုတဲ့မမဲတဲ့ဒါလေးတွေဟုတ်တယ်လို့ဘာလို့ပဲလူအလိုနတ်မလိုက်နိုင်ဆိုတော့အဲ့ဒါပဲလေဘုကညက်ညက်ညက်ကုန်းလေးမှာအဲ့လိုမျက်ကုန်းအားလဲကိုရပြန်နေတာမသားဖေးမမဆောင်းလဲလို့ရမ်းလို့လို့နတ်မရောက်ဖြစ်အေးသူက400กว่าငါအဲ့ဒါကို तू 4000မလို့ तू तू လဲရေးတာမမှားပါဘူး तू က400ရေးတာကိုချင်းရေမင်္ဂလာပါအလို့ကောင်းကောင်းအောင်ဆိုမရသေးဘူးညီရေကောင်းအောင်哎哎哎哎哎哎呀吃什么那个那里有没有爸爸那个那里哦哎哎哎哎妈哪来不对了你你也都你也都知道也是累我了我就把国民党从那封你噻你不会你不会你不会要的刚刚没压力吧你的脚没有对你的了哎 ,OK。你说你的那个一般没有意思你把都不要了乱了。嗯都乱了。刚刚马丁那个比。坚强乱心多给他批的多。雷兵天吧，第二叫零点的，那边话，你们那个，光哥，下面的宝贝，老六吧。Okay, 11 time, I'm a guy, no? Oh, Rabi. Change on. I'm not doing you, Maduro. Say, come be like on, come on, and be the uni, I don't know. Maduma, G, Levete, be like, no? Queen, I don't know, OM busy now, your Colono, Cosano, Quema, no, General. OM, my wife, no?အကောင့်လိုချင်လို့မဟုတ်ဘူးမตายရေး तू อ่ะ400မင်းလောင်းမလားလို့400ကျတော့ဘယ်သူမှယူမဲ့လူမရှိဘူးလေကျန်ချောင်းကဲမတူတော့မယ်ဗျအောင်းပါတယ်ဟုတ်တယ်ဟုတ်တယ်ကဲလဲမင်းအောပါကဲခေါ်ရယူချင်တဲ့ညီကိုတွေဆက်သွဲလာလို့ရပြီဗျာညာဘယ်ဟူထိုးပါလားလို့မမလည်းတော့စိုးနေเออโลเมมไลတော့မိုးကမရောအောင်ဟေးဟိုထက်လင်းတော့ချုံပူလီมาပါလို့ဝေးတယ်လေးညီလေးเนาะကဲဆောင်းတော့ကောင်းကောင်းဘက်ကလိုချင်တဲ့ညီကိုတွေဆက်လာလို့ရပြီဗျာเนาะကျန်ချောင်းဘက်ကယူမဲ့သူတွေရှိပါတယ်အမတ်တူတဲ့ချိန်မှာညီလေးတို့ရေးလို့တကယ်လို့စိတ်တန်နေကိုဒီကစားမကိုကြိုက်တယ်ဆိုရင်အမတ်တခုလို့တူတဲ့ချိန်မှာတခါနဲ့ရွေးချယ်လိုက်ပါเนาะခွေးကြီးရဲ့နေရောကိုမရဘူးကိုယ့်ဘက်နေရတာအေးနေအောင်မရဘူးရွေးချယ်လိုက်ပါလို့စောင်းနေလေလို့ဈေးမလွယ်တဲ့ရွေးချယ်မှုတွေလို့မလဲကြီးမှတ်သွားမဲ့အချိန်လေနော်ပြောရတော့အမားကြီးချစ်မှန်းလို့ကျန်ချောင်းအောင်ပါလေကဲတွဲလေးပြီးဖြစ်သွားပြီနော်အဲ့ညီဒီပွဲကအမတ်ကတမလဲကွာတယ်ပြီးရင်10မှတ်လဲကြော်သွားပြီဆိုတော့ဂျူးမစင်းငယ်အထိကတော့မေဝါမစော့ရင်မစော့နဲ့တော့နော်နောက်ပွဲမှာစော့လာညမရသေးဘောကြီးကစောနာအမတ်တူတော့မပြောဟုတ်တယ်ဇက်ဆိုဝတ်တက်ပါအဲ့ရတကယ်တော့နောက်ပွဲသူတာတို့ပွဲတွေလည်းရှိတယ်နော်အဲ့ဒီပွဲတွေစော့ချင်ထည့်ထားလိုက်ဟုတ်ကဲ့လားဖြစ်တဲ့တော့ဟုတ်အမကျော်ရေးကျွန်တော်လည်းရှင်းပါတယ်ကဲကံကောင်းပါပြီကံကောင်းပါပြီဒီဖြားဖြားတုံးလိုက်တယ်300စမတ်လေဒီစောက်ကြည့်ရအောင်ကောင်းကောင်းကရှိရဲတဲ့ကောင်းကောင်းကရှိရဲဆိုတော့ညီလေးမေကုန်ကောင်း200ဒီကောင်း300 200တန်းလိုင်းကောင်းတယ်အပင်းနေတယ်ကောင်းကောင်းနေဟုတ်ကဲ့ပါ300တန်းမကောင်းတော့ဆိုးနေတနားရီခွဲလောက်ကြာမင်းတဲ့ဟုတ်ကဲ့ညီလေးရေရွှေပြည်သားចောင်းသားနဲ့ခတ်မရဘူးလားအကိုတဲ့ဝမ်းဝမ်းတော့မရဘူးလေရွှေပြည်သားចောင်းသားတို့ကတ်လို့မရဘူးလေနော်တိုင်းသားចောင်းသားလည်းမရပါဘူးဝမ်းဝမ်းတော့တိုင်းသားចောင်းသားလည်းမရပါဘူးလို့ဝမ်းဝမ်းကျေးဇူးပါနေဒီမှာပြေးခဲ့လို့နော်ကောင်းကောင်းစားပြပါ
ดูอะไรกองกองเก๋วันพายโอ้ก็เฮ้ยวันมาเก๋มันก็รอเฮ้ยวันมาอุจจาระเนาะฉันนั่นเดี๋ยวเตี้ยตัวบิดาเลยฉันนั่นเดี๋ยวไม่เตี้ยดีเปล่าเนาะโอเคนี่น้าบัวมาใจเดบัวลิชิเสร็จด้วยเลยเนาะโอเคป่ะเราไล่เลยไปแล้วชูด้านนี้มาเนาะอู้จ่อไข่มีเชียงยาวสุดเลยโอเคป่ะเอาเด้อไปป่ะอู้จ่อไข่มีกองกองโคตรเก่งกองกองกองมาเนี่ยว้าหอบป่ะแกยันลุลุไม่ได้ซาบิดิยันหอยันลุลุไม่ได้ตัดชี้นี่เนาะจนเราใช่มาเว้ยมาหอมมาจี้อ่ะเว้ยใช่มามาเว้ยเนาะไหลจ่าเนี่ยเอาเด้อไอ้ลูกกวยกองเนี่ยไอ้ลูกเว้ยมามาจังเนาะจิเลยถ้าเราไปสิโอเว้ยเราจะโกลงกวยมาป่ะแกกองๆซ่าไปป่ะไอ้ลูกไล่เผ็ดเลยเนาะกองๆทูราดิเจียนจ้องมาดินลาแกดิโหอ่ะเนี่ยตะราดิเว้ยตัวแกน่ะผิดแล้วด้วยหอมป่ะแกจูซี้มีส่วนจะมาเว้ยเบยอ่ะใช้ชินเนี่ยเลยสู่เราเว้ยเปล่าล่ะแกป่ะเนาะจูไม่ซี้เนาะไม่อยู่เยอะจ้ะดิบ่าวกูปกินยีเนี่ยไล่จ่าเลยล่ะเนี่ยปวยกองมาเว้ยโหดิกูတော့ไม่จ่าတော့ญีนี่เนาะมาไวไฟย่ออะกอกย่อ2เมลุงปองต้งท่าไล่ดิไม่แก่นเลยนะ5 บาท6บาท5บาท7 บาท10บาทเลยเปลี่ยนมานะไอ้ลูกลีก็ตั๋วเปลี่ยนมาเนี่ยมากกว่าเปลี่ยนมาไล่ไม่กองผิดเลยไล่ก็ผิดเลยโหดิจันทีแล้วตองไปว่ะกูไล่อซินพี่ว่ะโอเคชื่อเนาะย่ามาเว้ยจนเรามาจ่ายพี่ไม่ชื่อหรอกเนี่ยอซินพี่โหดิเซบีเซบีอ๋อก้าวมาเนี่ยเจียนจ้องโหชูบาโอเคอะแม่ก็โหดด้วยบาโอเคดีตะบักก็ด้วยบาเจียนจ้องเว้ยป่วยสุดแล้วแม่กูยัดชื่อตัวมาแล้วสุดแล้วเราได้เสร็จแล้วยิงคงได้อ่ะเนาะแกจีนะไม่เข้ามาอูเนาะเราก็กัดบลูก็တော့ไม่มีดีว่ะป่วยเนี่ยจัดได้อ่ะดูเว้ยมาเจียนจ้องกัดบลูนอกมาดิโอเคบาเนาะนอกมาโหมากัดบลูด้วยซาเบ้ป่วยนี่ล่ะซาเบ้ก็ยูรู้บาอาบีแกจีโนนอกมาโอเคบาเราจะไล่ไปบาเนาะနောက်ပွဲအဲ့မှာကျွန်တော်တို့ခန္ဓာကိုယ်မှာအယုတ်ရေးတဲ့ချုပ်လေးတို့မှုတ်လေးတို့ရဲ့ပွဲပါเนาะအားလုံးလည်းချစ်ပါတယ်တူတာတယ်เนาะခန္ဓာကိုယ်မှာအယုတ်ရေးတဲ့ချုပ်လေးရဲ့ကိုကျဲကြီးကိုကျဲကြီးမင်္ဂလာပါတဲ့ဟုတ်ကဲ့ပါเนาะကျွဲကြီးတဲ့เนาะဟုတ်ကဲ့ပါ white တွေ့ရေးပါကဲအမေကတော့ white တွေ့ပါသိတော့ကဲဝင်ရောက်ကြည့်ရတဲ့အောင်ချင်းစားပဲကဲကောင်းကောင်းစားပြပါဟုတ်ဒီပွဲပြီးရင်တော့ဘုံမေးပြည့်ပြည့်မပြည့်ပြည့်ထည့်ပလိုက်တော့မယ်ကွာအော်တော့လိုင်းရလေကျသေးတော့ကျန်ကြောင်းဝေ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 ဒီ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 တော့ကကောင်းနေဗျာကဲဟုတ် point မှာအမှတ်ကတော့ဘောဒီဖုန်းချက်လာမှန်မှန်ညွှန်ပြီဒီမှာပဲကောင်းကောင်းတော့ဟုတ်ဆိုရဲပွဲကိုရရှိသွားခဲ့တော့ကျန်ကြောင်းမသားစီးနိုင်ဘူးမင်းကတော့ဒီသေးကိုဟုတ်ပိုက်ပါနော်ကျေကျေလာပြီမမတော့ပြောနေရရလေကောင်းကောင်းတော့ပုတ်ပိုက်ပါဗျာဒီထဲမှာပါတယ်ပြောလို့ပြောလို့ရတယ်ဒီမှာဟိုဘောဒီပြကြည့်လားဒီတော့ညီကလေးကဒီတော့ဒီလိုက်ယူနော်လိုက်ရှယ်အသေးလေးတွေနည်းနည်းပဲလေးပေးလို့ရပါတယ်ဆိုးอ่ะပုံပေးလို့ရပါတယ်နော်အကုန်လက်ခံပါတယ်နော်အဲဖြစ်တာပါတော့မပေးလည်းမင်းကြည့်ရှုလို့ရပါတယ်ဒါပြီးနဲ့ဒါသူဒ္ဓရဲ့ဒါသူဒ္ဓရဲ့ပွဲရှိပါတယ်နော်စောင့်နေအားပေးကြပါတော့နော်ဖြစ်သည့်တုံးနဲ့ဝေးတဲ့တော့ဝေးတယ်ညောင်းထူတာကောင်းတယ်ပြင်မယ်ကျန်ကြောင်းလာယူသွားမလားအာကွာဒီပေါ်ဒီဟာလားဆိုတော့ကလစီဟုတ်လေကဲအမကတော့ white ဟုတ်ပါဒါဒီလုံးကောင်းကောင်းတားဆီးနိုင်မယ်ဆိုရင်တော့ဒါဟုတ်ဘူးပါဒီပြင်ဆင်တော့မတားဆီးနိုင်လို့ဆိုတော့